မင်္ဂလာပါရှင်2021ခုနှစ်အောက်တိုဘာလ29ရက်နေ့အတွက်မိုးလေဝသနယ်ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနယ်ဇလဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24ရက်အတွင်းကမြို့လိုက်ရွာသုံးခဲတဲ့မတ္တပေါ်ရမွေးချင်းများကတော့ထော်ဝဲမြို့မှာ35ခွန်လေးလက်မှာကောတောင်းမြို့မှာ35ခွန်လက်မှာရေဆုံမြို့မှာ35ခွန်လက်မှာလက်ပုတ္တမြို့မှာ300ရက်သမားရှိခွန်လက်မှာမင်းတမ်းမြို
တွေမြို့မှာ385လက်မကျောက်ထုံးမြို့မှာ385လက်မနဲ့နောက်လုံးမြို့မှာ385လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့လည်းဒီနေ့ခွဲချိန်မိုးလေဝသကြိုတိုးမှာဖိုင်ရန်ရှိတဲ့ပုံအရာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အောင်ရှေ့တောင်ပိုင်းတို့မှာတရံတင့်တင့်မှတင့်ထွထနေပြီကျန်မင်္ဂလာပင်လယ်အောင်မှာတရံနေငယ်မှတရံတင့်အတင့်ဖြစ်ထွနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတရံနေငယ်မှတရံတင့်အတင့်ဖြစ်ထွနေပြီကျန်ဒေသတွေမှာတရံတင့်တင့်မှတင့်ထွထနေပါတယ်ဒီကနေ့မြပြည်မှုလို့သားအခြေအနေပြပုံအရာတရုတ်နိုင်ငံပေါ်မှာသွေးရန်ထိုးစင်လာတဲ့လေဖိအားများပေါင်တန်းဟာမြန်မာနိုင်ငံမြောက်ပိုင်းဒေသများကိုတိုးဝင်နေပါတယ်။ကိုစလက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အရှေ့တောင်ပိုင်းတို့မှာတင်အသင့်တင့်မှတင်ကျွထနေပြီး။ကျန်မင်္ဂလာပင်လယ်အမှာတင်အနေငယ်မှတင်အသင့်အတင်ဖြစ်ထွနေပါတယ်။မြမပင်လယ်ပြင်မှာနိုင်အနေငယ်မှအသင့်တင့်ရှိပါမယ်။နိုင်မြင့်မှာမြမကန်ရွတ်တဲ့လျှောက်နဲ့ကလုတ်ပင်လယ်ပြင်တို့မှာလေးပေမှာခုနှစ်ပေခန့်ရှိနေပါတယ်။မနေ့ပြန်တဲ့ချီခမချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာနှံ့ပြ။ရောက်တဲ့ဒေသကြီး၊ရန်ကုန်တဲ့ဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်။ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတဲ့ဒေသကြီး၊မလေးတဲ့ဒေသကြီးနေပြည်တော်၊ချင်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်နဲ့ပဲခူးတဲ့ဒေသကြီးတို့မှာနေရာကျယ်ကျယ်နဲ့ကချင်ပြည်နယ်စကိုင်းတဲ့ဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမှုတစ်ချုံရွာပါမယ်။ခုဆက်လက်ပြီးမနေ့ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်။ပြည်တော်နဲ့ဤတော်ရည်တဲ့မနေ့ဖြစ်တဲ့နေ့တည်းမုလို့တာချင်းနဲ့ခမန်းချက်မှာနေရာကွက်ကြားမှုတကြုံရပါမယ်။မြင်းဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့ဤတော်ရည်တဲ့မနေ့ဖြစ်တဲ့နေ့တည်းမုလို့တာချင်းနဲ့ခမန်းချက်မှာမိုးတစ်ချိန်နှစ်ချိန်တကြုံရပါမယ်။မြင်းဆုံးပူချိန်မှာ
33°F မကွေးနယ်နေသားကြီးရန်ကုန်နယ်နေသားကြီးရောင်နယ်နေသားကြီးနေတိုင်းနယ်နေသားကြီးရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ပဲခူးစက်ခွန်နယ်ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မြန်လင်းတရင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်တနာရီ17မိနစ်36အချိန်မှာတောင်ကြီးမြင်ကလင်စခန်းမှာတောင်အနောက်တောင်ဘက်25မိုင်ခန့်ကွာဝေးတယ်မြန်မာနိုင်ငံပြည်တွင်းညောင်ရွှေမြို့ရဲ့ တောင်ဘက်55မိုင်ခန့်အကွာညလာတီတွ96.3ရာဒီဂရီအရှေ့လောင်ကြီးတွ96.3ရာဒီဂရီအနက်10ကီလိုမီတာကိုဗဟိုပြူ၍အင်အားရေတာစကေး38အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်ကလင်တစ်ခုလှုပ်ရှားသွားကြောင်းတိုက်ချွာရရှိခဲ့ပါတယ်ရှင်။